အဖေကတော့အယက်သားတော့တာအမတော်ဘူးဆိုတဲ့နေရာစပြတ်တာပဲဟိုအသက်50မှာဘာရင်မတော်တော့ရှောင်းကကုန်းကိုလုံးဝမစားပါနဲ့တဲ့ဒါပေမဲ့တမီးရဲ့နှစ်ပေါင်းပြောင်းများစွာဟိုးအရွယ်ကောင်းစဉ်တွေစားလာတဲ့ကုန်းဟာအခုမှဒုံးလည်းဖျားမယ်ဆိုရင်မလွယ်လာပါဘူးငားနိုင်ထွေးချက်တန်ကားတော်တွေကြွလာရင်အဆူလောင်းတယ်လीအဲ့ဒါလို့အဲ့ဒီတော့ဒီဒီသာသနာအလံတင်ထားတာဆုံးဆမ်းရှင်မြေတီရှိနေမဲ့ရာကမာမြလေဒီမေကွန်လေးကိုစဉ်းစားကြည့်တော့ခြားခြားလေးဂျယ်လီရီလာဆက်ကြောလာကြည်လာချစ်ဆိုရာမြလာအိုတွေးမိတော့လေကိုတတော်ဖြေကစိတ်ခရီးပဲပေါ်သူဒနာမရှိရင်တော့ပါဆုံးချက်ဝင်ဖြစ်နေမှာစိတ်ခရီးကိုရဲ့ခွာကြည့်ကိုလင်းလာစေတဲ့ခရီးခန္ဓာကမာခုကိုဖန်ဆင်းပေးနိုင်ဘူးသူရဲ့လင်းနေတဲ့မောင်သူကိုဖြိုခွင်းသူကောင်းခြင်းမင်္ဂလာတွေယူဆောင်လာပေးတော့သူစိတ်ဝင်လုံးဝမရှုံးတဲ့အပြင်အမြတ်ပါပေးတဲ့အာမခံစိန်ရွှေရတနာလက်ကားဆိုင်ကြီးစိန်ဟေခရီးဆိုစားမဲ့ချောင်းလာရဲ့ဒီရှိနေမဲ့ရာဒီစိန်ဟေခရီးဘာယူမဲ့မီတာဒနာလန်ထောင်တဲ့ကိစ္စအရတူဝါရွင်းပေါ့နော်အပဝါရွင်းသုံးလားဟူတနည်းလာနေအာယုံတိုင်းအာယုံတိုင်းတန်းလာလာဖြူပေါင်းပြီးတော့တန်ဃာတော်အပ35ပါဆုံးလောင်းတယ်လေဆုံးလောင်းလူပဲပေါ့အခုဆိုလို့ချင်းကိုဘပြီးသွားပြီကိုချင်းပြီးသွားပြီအခုတန်းလာလေးလောင်းမယ်ဆိုလို့ချင်း10ချင်းဖြစ်သွားပြီတဝါတွင်လုံးအပဥဆောင်ပြီးတော့လမ်းလူလမ်းလာတွေအားလုံးတန်ဃာတော်တွေအတွက်35ပါဆုံးလောင်းတာအဲဆုံးလောင်းတဲ့အတွက်အိမ်မှာပဲတနင်္ဂနွေဆိုရင်ချက်တယ်စနေနေ့ဆိုရင်အလူခံတယ်တနင်္ဂနွေနေ့ကိုဈေးဝယ်တယ်တနင်္ဂနွေနေ့ချက်ကြတယ်တနင်္ဂနွေနေ့ညပဲချက်မနေ့နှစ်နာရီထိုးရတယ်အချက်ပြုတ်အားလုံးပြီးလို့ချက်ပြုတ်ပြီးလို့ရှင်ငားနိုင်ထွေးဆင်တန်ဃာတော်ကြီးကြွလာရင်အဖဆုံးလောင်းတယ်လीအဲ့ဒါလို့အဲ့ဒီတော့တော့ဒီဒီသာသနာအလံတင်ထားတာအဖအိမ်လဲလောလောဆယ်တော့ယာယီတမယုံကိုနော်ဘာလို့အလုတ်ကမရှိဘူးလीအလုတ်မရှိတဲ့အချိန်ခါမှာအလုတ်မရှိတာကိုမရှိရမလားဆိုပြီးတော့ငိုးတို့ထိုင်နေရမယ်အထူးတူတပတ်တလန်းကုသိုလ်ရအောင်လို့เนาะတပတ်ကတန်ဃာတော်တွေအတွက်လည်းအဆင်ပြေအောင်လမ်းသူလမ်းသားတွေလည်းတရားတရားလေးတွေပေါ်လာအောင်လူကျင်တဲ့စိတ်ကလေးတွေဖြစ်လာအောင်အဖကိုယ်တိုင်ပဲဥဆောင်ပြီးတော့ကိုယ်တိုင်လည်းလှူတယ်သူများကိုလည်းတိုက်တွန်းတယ်အဲဒါကြောင့်ဒီပါဒီမန်တိုက်လေးထိုးပြီးတော့သာသနာအလံထောင်ထားတာလीနောက်ပြီးတော့အဖဝါစုလာပြီးနေတဲ့ကဒါဝါရင်းသုံးလားအတိတ်ထံပေါ့တပြည့်အယောင်နေကိုယ်စားရမွေးဘူးဒီအညူပဲဝတ်မယ်ဆိုပြီးတော့ဒိဋ္ဌံပြီးတော့အဘ3လဝါရင်း3လကိုဒိဋ္ဌံနဲ့ဘာဝတ်နေတာပါဒီဆွမ်းလောင်းဘွဲအတွက်စီယုံတော့ကဆစီယုံစဉ်ကာလာလीဘာရတဲ့ဟိုတချို့လဲရှိတဲ့ကလေးလှူကြရတာဗောနော်ရှိတော့လေလှူတော့အဘဘာလုပ်လဲဆိုတော့ဟိုဝတ်သားနှစ်ပိတ်တာကြက်သားနှစ်ပိတ်တာဆန်၄ပြီသူစပြီးတော့အဘစလောင်းတာဗောနော်တော့ဒုတိယဟိုတန်ငါပါ35ပါဆိုတော့ကွယ်ဆန်၄ပြီနဲ့ဆိုတော့ဘာလောင်းရအားမရဘူးဗောနော်အားမရပူလောင်းကျင်တာဗောအဲဒုတိယဘတ်ကြတော့သူတို့ကလည်းဟိုလူရှင်တွေကလည်းပူလှူတယ်လူတော်ဘာဘာလုပ်လဲဝတ်သား3ပိတ်တာကျက်သား2ပိတ်တာဆန်6ပြီဆိုပြီးလှူတယ်အဲ့ဒီကနေမှတဆင့်တက်တက်ပြီးတော့သူတို့ရဲ့စေတနာတရားတွေကတန်ငါတို့တွေမနဲ့မနဲ့ဆိုလို့ချင်းလဲတန်တော်ဘာဟို35ပါတန်းစီပြီးကြွားပြီဒီကလမ်းလူလမ်းသားတွေမိန်းကလေးတွေကဟလာဆုံးကြိုက်နေနဲ့လောင်းကြတန်းစီပြီးတော့လောင်းကြသူတို့လည်းပီတိဖြစ်ကြပါတယ်ပီတိဖြစ်တော့အခုဆိုလို့ရှိရင်ဗတ်ဆန်6ပြီဟို6ပြီ6ပြီနဲ့ဗတ်လူလာတာဆန်6ပြီဝတ်သား3ပိတ်တာအဲနောက်ဘဲဟုအလုံး50နောက်5ကျင့်2ပိတ်တာအဗတ်လူနိုင်တယ်လူနိုင်အောင်လဲလမ်းနေရလူတွေကသူပဲဝိုင်းပြီးလူကြပါတယ်ထို့တော့လည်းခက်တာရှိရတာဂုံတက်နေရတာအာမရှိဘူးဆိုတာလူပေါ့နော်ဘာဖြစ်လို့ဆိုတော့ဂုံစည်းနှုံးကတည်ရင်တက်လာတယ်လीတို့တော့လေဒီဆန်ကိုးပြီးရတော့အပတ်တိုင်းလူမှာပါ
တော့ဝတ်သားသုံးမိတာလဲအပတ်တိုင်းလူမှာပါအဲ့ခုဘက်မှာတော့နော်ဘဲဦးတို့ချက်သားတို့ငါးချစ်တို့ဆိုတော့ရမယံခါလေးပေါ့နော်အကုန်လုံးကုန်စင်းတော့တက်တာလေနောက်ထမင်းဒီကိုကြီးချက်ဖို့ကမိသူကတိတ်ကုန်တယ်ဟိုတော့မိသူတိတ်ကိုပါ6000နဲ့ချက်တာအခုဆိုရင်12000ဖြစ်သွားတော့သူဘယ်လောက်ဖြစ်ဖြစ်လေဒါအများဝဲလူတဲ့ပစံပဲလေဒါပဲ300မှာပဲလေ300တာပဲအဘချမ်းသာလို့မဟုတ်ဘူးဘာလို့အဘလို့ပို့ဆိုးတာပေါ့ဘောက်ပို့ဆိုးလဲဆိုတော့အခုဆိုလို့ရှိရင်ဟာဒီကိုဖင့်နဲ့ဘာနဲ့ဟိုအလုံးမလုံးရတာဆိုရင်3နှစ်ကျော်သွားပြီဘုံဝင်မရှိဘူးပေါ့နော်တို့တော့ဝင်ငွေမရှိပြီမဲ့လို့ဘာလေးတွေလဲဆိုတော့ခုနတပိတပိတွေကကိုတပိလေးတွေနောက်တစ်ခါတို့မြန်မာနိုင်ငံဟာတပညာရှင်များအစီယုံပေါ့ဟိုတော့ဟိုတော့ဟာလူရှင်တော်အသင်းပေါ့နော်ဟိုတော့လူရှင်တော်အသင်းပေါ့တနေ့ကိုတခါလူတခါငါတို့ကိုကြော့တာပေါ့နော်အဘလို့3သိန်း5သိန်းဒီလိုကြော့တာပေါ့အခုကတော့သူကဟိုခိုင်မြဲသွားအောင်ဆိုပြီးတော့သူကအာသပညာရှင်များအစီယုံဆိုတော့တပည့်ပညာရှင်များအစီယုံရုပ်ရှင်ပညာရှင်များအစီယုံဂီတပညာရှင်များအစီယုံသူဟာသပညာရှင်များအစီယုံဆိုတော့အဲအဖအမြင်ကတော့တော်တော်ခိုင်မြဲသွားတဲ့သဘောဖြစ်တာပါပဲသူအဖရီမန်းပြီးတော့လမ်းလေးကကလေးတွေတိုင်ပြီးလှုပ်တာဝါရင်း3လဆုံးလောက်မယ်ဆိုပြီးတော့ဒါယာယီဓမ္မယုံပေါ့အဒီ3လပြီးရင်တော့ဒီဓမ္မယုံကဖြတ်မှာပါပြန်ပြီးတော့နောက်တနည်းပေါ့ဆိုတော့ငါတို့ဘာတွေရှိသေးလဲဆိုတော့သတင်းကြုတ်ပြီးရင်တစောင်းမုန်းတစောင်းနိုင်ဒါတွေရှိသေးတာဟုတ်လို့အများကြီးရှိသေးတယ်ဒါလည်းအဲဟိုအားအပေါ်မှာမူတည်တာပေါ့နော်အဖတို့အင်းအားအပေါ်မှာမူတည်ပြီးတော့အလူရှင်အလူရှင်ပေါ်ပေါ်သလိုဒီကထိန်နေပါလေအဲ့တော့ပရိသေဘိန်နေပါလေလို့ဖို့တော့ညီမချက်ရှိပါလားဘာလုံးမှမရှိတော့ဒီကောင်းမှုပဲလုပ်မယ်လို့စိတ်ကူးထားတာလေဟာတချို့ကမြန်မာနိုင်ငံဟာလူရှင်တော်အသင်းဆိုပြီးတော့သူနစ်ဘူနစ်ပေါင်းကြခဲ့ပြီလေလူရှင်တော်အသင်းကတက်ကြီးပူဇော်ပွဲလူရှင်တော်အသင်းကမလုပ်တဲ့ဆိုတော့အဲ့လိုလှုပ်လာခဲ့တာပေါ့နော်သို့တော်လေအခုကြတော့ခုနဘာပြောသလိုပေါ့သမင်းပညာရှင်များအစီယုံဟာလားဂီတပညာရှင်များအစီယုံရုပ်ရှင်ပညာရှင်များအစီယုံအခုကဟာတပညာရှင်များအစီယုံဆိုတော့ဟိုဖွဲ့တွေနဲ့တန်းတူပေါ့နော်တောင်းတင်နေဖြစ်သွားတာပေါ့ခိုင်ခိုင်မြဲမြဲဖြစ်သွားတာပေါ့အဖတော့အဲ့လိုပဲတွေ့တယ်အဲ့ခပိုးခိုင်မြဲတယ်လို့ပဲယုံကြည်ပါတယ်လေးလေးလေးစားတယ်ဆိုတော့အခုလဲဒီတို့ဟိုအစီယုံကအာသာကလေးညိုစက်တဲ့ကလေးတွေရောဒီတက်အသက်ကြီးတက်အသက်ကြီးအဖိုးဖွားတွေအဖေတွေအတွက်ဒါပဲသူတို့အာယုံဆိုင်တယ်လေအသက်ကြီးပူဇော်ပွဲနောက်တစ်ခါဒီအသက်ကြီးတဲ့အဖိုးကြီးဖွားကြီးတွေအသက်ကြီးတဲ့အခါကျတော့ဟိုအထောက်ပံ့မရှိဘူးလေအဲ့ဒီအချိန်ခါမှာသူတို့ကဒလာကိုတခါအသုံးလာကိုတခါဒီလိုထောက်ပံ့ပါလေထောက်ပံ့ကောင်းပါလေဘာလို့လဲအဲ့ဒါကြောင့်အဲ့ဒီအထောက်ပံ့လေးနေရည်နေရတာလေအဖအနေနဲ့ကတော့ဟိုခိုက်မြဲတယ်လို့ပဲယုံကြည်ပါလေဒီကအစီယုံဖြစ်ပြီးတဲ့ဒီဘက်မှာအဆန်နေလူတွေစီတွေလူတွေအော်သူအိမ်မှာအများကြီးပါပဲခဏခဏသူအသက်ကြီးတဲ့ပုံကိုယ်တွေလည်းလှူတယ်နောက်သူတို့အသင်းသားတွေကိုလည်းဝင်ငှတယ်ပေါ့နော်ပို့ပြီးတော့အလှူများလာတဲ့အောင်မိတာပဲပါတော့အဘလူလည်းမကြသွားလှူခန်းနေရတာနောက်သူကဒီဩဂရနည်းနည်းလေးအသက်ကြီးတဲ့ပုံကိုယ်တွေဒီချိန်ပြတ်ပြီဆိုရင်သူကတွေ့မိတယ်သူကအစီဝေးဆိုပြီးတော့ဖိတ်လိုက်တယ်ဖေးလေပြင်းတယောက်ကို9000တန်9000ပေါ့နော်တန်နေတော့သူထောက်ပတ်ပါလေကတော့ပါလေအဲ့ဒါလေးလည်းကောင်းတယ်အလူတန်းလေးတွေလည်းအဲ့ဒါကြောင့်ခိုင်မြဲသွားတာပေါ့နော်ဟိုရလို့ပြောတာတော့မဟုတ်ပါဘူးသို့တော့အရင်တည်းစာရင်ပို့ပြီးတော့ခိုင်မြဲလာတယ်လို့အဖတော့ထင်တာပဲအဲကျမ်းမာကြီးကတော့ဒီလိုပါပဲအသက်ကြီးလာတာနဲ့အမြဟိုဖောက်ပြန်လာတာပေါ့နော်ဟိုနေ့ပေါ့သမီးရဲ့ဟိုသူ့လုံကိုလုံဆိုတာလို့ပေါ့လေသူ့လောက်ကသူ့လောက်တာပေါ့မလုပ်လဲသူ့လောက်ကဇာတိဇယမရဏဆိုတာသူ့လောက်ကိုယ့်လောက်ကပါလေဌာနသီလဘာဝနာဘောရသူ့လောက်သူ့တော့မပဲဘာလို့ဇာတိငငယ်ကလေးဘောကနေပြီးတော့ဟာဟိုဟိုအရွယ်အလတ်ဖြစ်လာတယ်ဟာသူ့ဇယပဲရောက်သွားပြီဒါသူ့လောက်သူ့လုံနေတာနော်က
တစ်ချက်မှမညာဘူးဇေယျပဲရောက်သွားပြီဇေယျပြီးရင် तू ဘာလုပ်တော့မရဏပဲရှိတော့အဲ့မှာကိုယ်လုတ်ကကိုယ်ကောမှာဒါနရယ်သီလရယ်ဘာဝနာရယ်ကိုယ်လုတ်ကဒါနသီလဘာဝနာကိုယ်လုတ်မလုပ်ဘူးဗျာหนีလို့ရတယ် तू ကမหนีဘူး तू ကမหนีဘူးသူ့ရဲ့ခုနကဇာတိဇေယျမရဏဆိုတာကိုတော့ချက်လုံးမှာအဲ့တော့အဲ့ဒါကိုကိုယ်ကသဘောပေါက်တီးပြီးတော့အသိပေါ့အသိနဲ့ဇတိလေးထားပေးရတယ်။အော်ငါဒီဟာဇာတိပြီးပြီးဇေယျဖြစ်လာပြီ။ဟိုဘက်မရဏပဲရှိတော့တယ်။အဲ့မရဏမတိုင်ခင်မှာကုလိုကောင်းမဘာလုပ်မလဲ။ငါလုပ်ရမယ်လို့ကဒါနသီလဘာဝနာတတ်နိုင်သမျှထိုက်တော့လုပ်ပြီးလိုက်ဦးမယ်ဆိုတော့အဲ့ဒီစေတနာနဲ့အဲ့ဆန္ဒပဲရှိပါလေ။ဒါလေးကဟိုလေလကုတော့ပိုင်ပါမှာပေါ့နော်အဲ့တော့ကုသကောင်းပဲလို့တော့တပြင်းပါမလို့တော့ရှောင်းကကုန်းကိုလုံးဝမစားပါနဲ့တဲ့ဒါပေမဲ့တမီးရဲ့နှစ်ပေါင်းပြောင်းများစွာဟိုးအရွယ်ကောင်းစဉ်တည်းကစားလာတဲ့ကုန်းဟာအခုမှဒုံးလည်းဖျားမယ်ဆိုရင်မလွယ်လာပါဘူးဒါပေမဲ့သူ့ကိုလည်းတပြင်းပြင်းမြင့်ဖြတ်နေရတာပေါ့ဟိုအရက်တော့ပြတ်တယ်အဖေကတော့အရက်တားတော့လာအမတော်ဘူးဆိုတဲ့နေရာစာပြတ်တာပဲဟိုအသက်50မှာဘာရင်မတော်တော့ဟိုဒီကုန်းမရှိတော့လဲဒီကုန်းဖြတ်ခိုင်းတာပေါ့နော်ဖြတ်တော့ဖြတ်မှာပါတိုးတော့လဲဟိုလက်တလို့ ਈ သူကဖြတ်လို့မရဘူးကတဖြည်းဖြည်းလို့သူကခါလိုက်တာရှော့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 ပြီးဖြတ်တော့မှာပေါ့ဒီဟိုကားရဲ့ရှိလဲဟိုတော်တော်ရိုက်ပါလဲကားရှိတော့ခေါ်ရိုက်ပါလဲလုံနေနေပါဘောသမီးရဲ့ဒီအမှုပညာလုတ်ကိုဘောဝါသနာပါနေတာဆိုတော့ဒီလုတ်ကမသိမချင်းလှုပ်စားမှာပဲလေဝါသနာပါနေတာနဲ့အခုဟိုအငိတ်ကဖို့ခေါ်ရင်လည်းလိုက်တာပဲကတယ်ပါပြီးတော့ကလေးတွေနဲ့နိုင်တော့ပေါ့နော်ဟိုအရွယ်ကောင်းတော့လို့တော့ဖလန့်ဖလန့်မထနိုင်ဘူးပေါ့သူတော်လဲအဲနိုင်တော့တော့ကပ်ပြီးတာပဲဟိုတို့ဒီယိုနေ့အပတ်ထွက်ပွဲနေရလဲအဲ့ဒီမှာလိုက်တာရမှာထွက်ပွဲထွက်ပွဲသွားပြီးတော့တားဖားလေမရှိနေပါသွားဆူပေးခဲ့သေးတယ်လူဝင်တဲ့တော့လုံနေတာပဲလေရှိချော်လုံအောင်ပါမသိမချင်းပေါ့အဲပေးသက်တွေကိုပြောချင်တာတော့အဓိကကျွန်တော်တို့တွေဟာယရနာ၃ပါမိကြပါနဲ့ဘာဆိုတော့ဒီအပယ်၄ပါကတ်၃ပါတဲ့ရပြည့်ရှင်ပါရံပြူ၅ပါတဲ့ရံသူတွေကျွန်တော်တို့နားမှာနီးနေတယ်အဲ့ဒီရန်သူတွေကိုဘလို့ကာခွင့်နိုင်မလဲကာခွင့်နိုင်ရင်ဒီဖရာယရဏတရားယရဏတန်ခါယရဏယရဏ၃ပါးတာလည်းအဓိကကာခွင့်နိုင်ပါတယ်ဒါမှမဟုတ်ယရဏ၃ပါးနဲ့အနန္တောအနန္တ၅ပါးမမိပါနဲ့၅ပါးသီလကိုတတ်နိုင်မြတ်ဆောင်ထေးပြီးတော့ဒါနမှုသီလမှုဘာဝနာမှုကိုပြုကြပါတို့တိုက်တွန်းနေပါတယ်ဗျာအားလုံးပဲကြားမှာကြပါစေချမ်းသာကြပါစေ